One channel you should need a message me alo, Mingla Wagna. One channel and a bit of buzzing, as you don't make a hose and in it, Lazin Yeria, Tolan Billa Shibare. The Nord of Bamming Hire the Vien, Uncommy Pepare. Did one Mila don't the Diagani video, Chona Chow and Eighty, Taninani move for the Miada, Tabada, you don't make a hose and Hoja Bido Mapebare. Did one dream out of Taninani move for the Ria, we bobby a bome jetty pepare. I don't will a bome, Tony Winnie Pimbe. I don't area location and Lala, Digation and Lala, who Jonga and Lala, Dijonga and Lana, I don't Lubo. We will be a bomber jetty pebari. I don't hear the demaro, the Ninani move for the Mahale, Kangone jetty away. Go Maliza Ludia on Liza Lame, Machinuran Ludia on Go, Ginulame jetty pete. I don't long under the Lesa de Samas or General Ilungania, a simbi omnima jetty pebari. I don't long as you want to cheer on you, long as Sara Musu, eh? Sadden Logan in a jetty pebari, a Yiji de Gisari, a Logan Yosumasu, and the Dilujan Murman Logan Yosumasu in General Omnima jetty pebari. အဲ့လိုမျိုးပဲမျော်လင့်တဲ့လူစီအောင်နေပြီးတော့ကျွန်တော်တို့မျော်လင့်မဲနဲ့ငွေတွေဝင်လာတတ်တယ်ဆုံးပြီးလို့ထင်တဲ့ငွေတွေလည်းပြန်ရတတ်တဲ့ရက်တွေဖြစ်ပါတယ်အဲ့ဒီဘက်ကောင်းတဲ့နေကြာမယ်အလူတွေလုတ်ဖြစ်မယ်တခုကြံပေးနေတာဒီလိုကံကောင်းတဲ့ရက်တွေမှာတော့ကျွန်တော်တို့ကိုယ့်လိုကိုယ်ပဲကိုကြိုးစားပြီးအလုပ်စီခြင်းနဲ့ကိုယ့်လိုကိုယ်ပဲကိုအခြေတည်ခြင်းနဲ့အဲ့တော့အချိန်
တ်တဲ့ကိစ္စတွေကားနဲ့ပတ်သက်တဲ့ကိစ္စတွေကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စတွေကုန်းတို့ခြံတို့ကိုင်းတို့ငရုတ်တို့နဲ့ပတ်သက်တဲ့ကိစ္စတွေအနုပညာအလှကုန်ပစ္စည်းတွေနဲ့ပတ်သက်တဲ့ကိစ္စတွေရေရင်းရေကန်ရေပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေအဖိုးတန်ရွှေတို့ရေတို့ရတနာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဝတ်တို့ဝါတို့လက်ဖေးဆိုင်နဲ့ပတ်သက်တဲ့ကိစ္စတွေလက်ဖက်ဆိုးတို့လက်ဖက်ချောက်တို့နဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီကိစ္စနဲ့ပတ်သက်ရင်တော့ဒီလိုရမျိုးတွေမှာထူးထူးခြားခြားအောင်မြင်အဆင်ပြေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒီကိစ္စတွေကတော့ကျွန်တော်တို့အောင်မြင်အဆင်ပြေပြီးဘာတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့တတိထားရလဲဆိုတော့ဆက်သွယ်ရေးနဲ့ပတ်သက်တဲ့ကိစ္စတွေအရေးကြီးဆိုင်ဆိုင်နဲ့ဆာတန်ချုပ်မဲ့ကိစ္စမျိုးတွေကျွန်တော်ဆက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဆက်မှုဆိုင်ပြိုးနဲ့ပတ်သက်တဲ့ကိစ္စတွေစားတောက်ကုန်စားတောက်ဆိုင်နဲ့ပတ်သက်တဲ့ကိစ္စတွေစံတဘာတို့စီတို့ဆေးတို့နဲ့ပတ်သက်တဲ့ကိစ္စတွေစတိုးဆိုင်နဲ့ပတ်သက်တဲ့ကိစ္စတွေခရီးသွားပြီးလုပ်ရမယ့်ကိစ္စမျိုးတွေတုတ်တန်တစ်တဲနဲ့ပတ်သက်တဲ့ကိစ္စတွေအတန်တို့ဂီတာတို့နဲ့ပတ်သက်တဲ့ကိစ္စတွေအသေးအနှံနဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီကိစ္စတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့သတိထားပြီးလောက်ကန်ဆောင်ရွက်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုညမျိုးတွေမှာတော့တနင်္လာနေ့မွေးဖွားသူတွေအနေနဲ့ရောင်းကျင်တဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့တခုခုရောင်းကျင်နေဆိုရင်ကျွန်တော်တို့ဘာလုပ်ရလဲဆိုတော့စပယ်တညွန့်ရယ်၊တပြေတညွန့်ရယ်အဲ့နှစ်ညွန့်ကိုပေါင်းပြီးတော့ကိုရောင်းကျင်တဲ့ပစ္စည်းတွေကိုကျွန်တော်တို့တို့ထိရိုက်ခောက်ပေးမယ်ဆိုရင်ဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေပါတယ်ခင်ဗျာအဲ့တော့ဒီလိုညမျိုးတွေမှာတော့အခြေအကျိန်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေအခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေအိမ်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေမဲ့ရက်တွေဖြစ်ပြီးတော့ငယ်ရွယ်သူတွေဖို့တော့ဒီလိုညမျိုးတွေမှာတော့ကျွန်တော်စမ်းပွင့်တဲ့ရက်တွေဖြစ်ပါတယ်ခင်ဗျာအဲ့တော့အကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တရားတော့1246ဆိုတဲ့ခန်းနံပါတ်တရားအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်။ကျန်းမာရေးနဲ့ပတ်သက်ရင်တော့ကျွန်တော်တို့သွေးနဲ့ပတ်သက်တဲ့ယောဂါ၊သွားနဲ့ပတ်သက်တဲ့ယောဂါလေးတွေကတော့သတိထားရပါတယ်ခင်ဗျာ။အဲ့တော့ဒီလိုရမျိုးတွေမှာတနင်္လာနေ့မွေးဖွားသူတွေအနေနဲ့ထူးထူးခြားခြားကိစ္စတွေအောင်မြင်ရင်လို့လှူကျင်တန်းကျင်လို့ဆိုရင်ဘာလို့ရလဲဆိုတော့ကျွန်တော်ကလေးတွေကိုကိုပေါဝင်ကျင်ကိုအလုပ်ပဲဖြစ်ဖြစ်ကိုပေါဝင်ကျင်ပဲဖြစ်ဖြစ်အိမ်ပါဝင်ကျင်ပဲဖြစ်ဖြစ်ကိုပေါဝင်ကျင်ကလေးတွေကိုကျွန်တော်ကိတ်မုတ်ကျွေးလှူပြီးဆူတောင်းလိုက်မယ်ဆိုရင်ထူးထူးခြားခြားကိစ္စတွေအောင်မြင်အဆင်ပြေပြီးမြောက်သွားမယ့်ရက်တွေဖြစ်ပါတယ်။တနင်္လာနေ့မွေးဖွားသူများအားလုံးကျန်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ။